ပဇင်းအထီးနဲ့အမမိတ်လိုက်တဲ့အခါသူတို့ရဲ့အမီးတွေဟာအသေးပုံစံဖြစ်လာပါတယ်ချစ်ချင်းရဲ့တင်ကြတာပေါ့ Okay ဖုံးမရှိရင်မနေတဘဲတွားလီရဖုံးယူသွားတဲ့ယောဂါကို Nomophobia လို့ခေါ်ပါတယ်ယနေ့ခေတ်လူငယ်တိုင်းလူလုံးမှာအဲ့ဒီယောဂါကမသိမသားနဲ့ဆွတ်ကက်လျက်ရှိနေပါကျွန်တော်လည်းအတူတူပါပဲမိတ်ဆွေတို့လည်းအတူတူပဲဖြစ်ပါ80ရာခိုင်နှုန်းသောလူတွေဟာအသက်16နှစ်ရောက်ပြီဆိုတာနဲ့သူတို့ဘဝလက်တွဲပေါ်ဖြစ်မဲ့သူကိုစုံတွေ့ပြီးဖြစ်ပါတယ်။တင်းတို့ဘလို့ထင်လဲဗျ။ဒါဖြစ်နိုင်မယ်လို့တော့ထင်တာ။ No way ။တကယ်လို့ဒီထဲမှာအိမ်အောင်ကြာပြီးရလူရှိလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ကိုမမပြောပြပေးပါအောင်ခင်ဗျ။ Freeze ။ခဏန်းဒီမားတွေမှာဥဥပြီးတဲ့အခါကိုယ်ရင်သွေးကိုပြန်လဲစားတော့တဲ့အချင်းရှိပါတယ်။ပုံမှန်အားဖြင့်ခဏန်းဒီမားတွေဟာတစ်ချိန်ဥယင်အကောင်ရေတသိန်းလောက်ဥလိရှိပြီးတော့အဲ့ဒီထဲကမှသူ့ဘာရဲ့အာဟာရအတွက်20ရာခိုင်နှုန်းမှ30ရာခိုင်နှုန်းကိုရွေးထုတ်စားသုံးရင်းနဲ့ဝမ်းရည်ကိုဖြည့်ရှင်းရပါတယ်။ဒါကလည်းအချို့တရဝါတွေမှာပါတဲ့မိခင်စိတ်ယုံနေတဲ့သူရဲ့ပင်ကိုဓလေကြောင့်အားနည်းချက်တစ်ခုလည်းဖြစ်ပါတယ်ခင်ဗျ။ကမ္ဘာအကြီးဆုံးခရစ်စမတ်လက်ဆောင်ဟာလီဘာရီရုပ်ထုကြီးပဲဖြစ်ပါတယ်။1886ခုနှစ်မှာပြင်သစ်နိုင်ငံကနေအမေရိကန်ကိုလက်ဆောင်အဖြစ်ပေးရခဲ့တာပဲဖြစ်ပါတယ်ခင်ဗျ။ထူးခြားတဲ့အနေနဲ့ကိုရီးယားလူမျိုးတွေဟာဂျိုင်းလင်းစီသုံးသွင်းစရာမလိုပါဘူး။အကြောင်းကတော့ကိုရီးယားတွေရဲ့ခန္ဓာကိုယ်ထဲမှာချွေးကထက်တဲ့အနံ့အသက်ကိုပြောင်းလဲလျှော့ချစေတဲ့ ABCC 11ခေါ်မွေးရပါဗီဇသတိပါပြီးသားမှုပါ။ကျွန်တော်ထင်တာကတော့သူတို့ရှိရတိတ်ပြီးနေမကူလို့မြင်လာလို့အမေရိကန်တွေတနေ့စာပြန်ပြစားသုံးတဲ့ပီဇာတွေကိုဖြန့်ခင်းလိုက်ရင်18အေကလောက်ကျေပါရဲ့ခင်ဗျာ။တေကားရဲ့အကျေတော်မှာတော်တော်ကြီးကြီးဆို18အေကားဆိုလို့ရှိရင်တော့မိဆွေတို့အနေနဲ့စဉ်းစားကြည့်လိုက်ပါဦးခင်ဗျ။အင်ဇာများများပြီးခံရတဲ့ခလီတွေဟာစိတ်ကြယောဂဝေဒနာခံစားရနိုင်ခြင်းပုံများကြောင်းသူတည်နာပြုချက်တွေကဆိုပါတယ်။ဒါဆိုရင်ကျွန်တော်တို့မြန်မာနိုင်ငံလူတွေဟာစိတ်ကြယောဂဖြစ်နိုင်ခြင်းအများဆုံးတော့ပြောလို့ရပါတယ်ခင်ဗျ။တခြင်းဆိုခြင်းဟာစိတ်ကြဝေဒနာကိုတက်တာစေတဲ့အပြင်စိတ်ပူပန်မှုတွေကိုလည်းလျှော့ချစေနိုင်ပါတယ်ခင်ဗျ။ဒါကြောင့်မလို့ TTB များများသွားကြပါစားရပါခင်ဗျကျွန်တော်တို့မြန်မာနိုင်ငံမှာအခုဆိုရင်အဆိုတော်ကြီးတော်တော်များလာပါတယ်ဒါဆိုရင်ခုနအရှိရပြောခဲ့သလိုအင်္ဇာအပိခံနဲ့စိတ်ကြယောဂါတခြင်းပြန်ဆိုတော့ကျွန်တော်တို့စိတ်ကြယောဂါတွေကိုပြန်ပြီးတော့ရောကြစေနိုင်တာဖြစ်ပါတယ်အဲဒါကြောင့်မိတ်ဆွေတို့လည်းတခြင်းများများဆိုကြပါခင်ဗျအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာဆက်တွေ့ကြပါတော့ခင်ဗျ